င်္ဂလာပါရှင်စက်တင်ဘာလ1ရက်နေ့မြစီမနျူးစာဝါမြစီမသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျမကတော့မူပါ။အခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့အာနာသိန်းမြန်မာစစ်တပ်ပူးတွဲဥက္ကဋ္ဌတာဝန်ယူမဲ့အာဆီယံရဲ့စီးရေးလေ့ကျင့်မှု JFM ကန့်ကွက်တဲ့သတင်း။ဒေါအောင်ဆန်းစုကြည်နဲ့သမရအဦးဝင်းမြင့်တို့ရဲ့အထူးအယူခံအမှုတွေပယ်ချခံရတဲ့သတင်း။လူပေါင်းရာနဲ့ချီလူမသိသူမသိပြန့်စုံမှုတွေအတွက်ဘင်္ဂလားဒေ့ရှ်မှာထောင်နဲ့ချီဆန္ဒပြတဲ့သတင်း။KIA ဌာနချုပ်လိုင်စာအနီးစစ်ကောင်စီတပ်နဲ့တိုက်ပွဲတွေပြင်းထန်နေတဲ့သတင်းတွေအပါအဝင်အခြားစိတ်ဝင်စားဖွယ်သတင်းတွေကိုလည်းတင်ဆက်ပေးသွားမှာပါ။အာဏာသိမ်းမြန်မာစစ်တပ်ပူးတွဲဥက္ကဋ္ဌတာဝန်ယူမဲ့အာဆီယံရဲ့စီးရေးလေ့ကျင့်မှု JFN ကန့်ကွက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။သတင်းအပြည့်စုံကိုကိုရဲရင်ကတင်ဆက်ပေးသွားမှာပါ။ရုရှားနဲ့အာဆီယံနိုင်ငံတွေကြားပူးတွဲစီးရေးလေ့ကျင့်မဲ့အစီအစဉ်တရက်ကိုလာမယ့်စက်တင်ဘာလ25ရက်နေ့ကနေ30ရက်နေ့အထိရုရှားနိုင်ငံအရှေ့ပြားဒေသကဥစရီစ်မြို့နဲ့ဗလာဒီဗော့စတော့မြို့တွေမှာပြုလုပ်ဖို့စစ်ကောင်စီကဥဆောင်စီစဉ်နေပါတယ်။မြန်မာစစ်အုပ်စုရဲ့အကြမ်းဖက်လုပ်ရပ်တွေကိုအပိတ်ကူညီရာရောက်မဲ့ဒီစီးရေးလေ့ကျင့်မှုအစီအစဉ်တစ်ခုကို Justice for Myanmar အဖွဲ့ကကန့်ကွက်ရှုတ်ချကြောင်းကြေညာချက်ထုတ်ပြန်ကပြောဆိုလိုက်ပါတယ်။ဒီစီးရေးလေ့ကျင့်မှုတွေဟာမြန်မာပြည်သူတွေအပေါ်တိုက်ခိုက်တပ်ဖြတ်အကြမ်းဖက်စစ်ဆေးရေးတွေလုပ်နေတဲ့စစ်အုပ်စုကိုပုံမကောင်းမွန်တဲ့စီးရေးစွမ်းရည်တွေပေးအပ်မှာဖြစ်တဲ့အတွက်ကန့်ကွက်ရှုတ်ချတာဖြစ်ကြောင်းမြန်မာစစ်တပ်နဲ့စစ်တပ်ရဲ့အကျိုးစီးပွားတွေကိုစောင့်ကြည့်မှတ်တမ်းတင်ပေးနေတဲ့ Justice for Myanmar ကပြောပါရယ်ရုရှားမှာပြုလုပ်မဲ့စီးရေးလေ့ကျင့်မှုတွေအတွက်အကျိုးပြင်ဆင်ရေးအစည်းအဝေးကိုပြီးခဲ့တဲ့ August 2ရက်နေ့ကနေ4ရက်နေ့အထိနေပြည်တော်မှာကျင်းပခဲ့ရမှာစင်ကာပူနိုင်ငံမှာပါပဲအာဆီယံနိုင်ငံတွေနဲ့တရုတ်ရုရှားအိန္ဒိယနိုင်ငံတွေတက်ရောက်ခဲ့ကြပြီးအာဆီယံရဲ့ဆွေးနွေးပတ် American Japan Australia တောင်ကိုရီးယားနဲ့နယူးဇီလန်တို့ကတော့တက်ရောက်ခဲ့ခြင်းမရှိပါဘူးအဲ့ဒီလေ့ကျင့်မှုအပြီးထုတ်ပြန်ချက်မှာတော့ NUG PDF အကြမ်းဖက်မှုတွေကိုကြုံနေရတဲ့မြန်မာအတွက်ဒီလေ့ကျင့်မှုဟာအကြမ်းဖက်မှုတံပြန်ရေးမှာနိုင်ငံတကာနဲ့နီးနီးကပ်ကပ်လက်တွဲလှုပ်ဆောင်နိုင်တဲ့အတွေ့အကြုံကောင်းတွေရရှိခဲ့တယ်လို့စစ်ကောင်စီဘက်ကပြောထားပါတယ် Justice for Myanmar ရဲ့ပြောရေးဆိုခွင့်ရှိသူမတ်ရတနာမောင်ကစစ်အုပ်စုစစ်တီတွေကိုအကြမ်းဖက်မှုတံပြန်တိုက်ဖျက်ရေးနှိပြူဟာတွေလေ့ကျင့်တင်ကြားပေးတဲ့အာဆီယံရဲ့ဆုံးဖြတ်ချက်ဟာအတော်ယုတ်တိမဲ့တဲ့ဆက်ဆုပ်ရွှန်ရှားစရာဖြစ်တယ်လို့ပြောပါတယ်။ဒါအပြင်ဒီစစ်စင်ရေးလေ့ကျင့်မှုတွေကြောင့်ဆဲအိုစုဟာပိုပြီးလည်ရဲစရဲရှိလာပြီးနိုင်ငံတကာယာစွေးမှုတွေကျူးလွန်မှုအတွက်အားပေးကူညီရာရောက်မယ်ဆိုတာကိုအာဆီယံအဖွဲ့ဝင်နိုင်ငံတွေသူ့ရဲ့ဆွေးနွေးပွဲနိုင်ငံတွေကကောင်းကောင်းသိပါတယ်လို့လည်းပြောကြားထားပါတယ်။လက်ရှိမှာရုရှားနဲ့မြန်မာဟာအာဆီယံကာကွယ်ရေးဝန်ကြီးအစည်းအဝေးရဲ့အကြမ်းဖက်မှုတံပြန်ရေးဆိုင်ရာကျွမ်းကျင်ပညာရှင်များလုပ်ငန်းအဖွဲ့ကိုဦးဆောင်နေတာဖြစ်ပါတယ်။Justice for Myanmar အပါအဝင်မြန်မာနဲ့နိုင်ငံတကာအရက်ဖက်ဖွဲ့စည်းတွေကမြန်မာစစ်တပ်ကိုအာဆီယံရဲ့ကာကွယ်ရေးဝန်ကြီးများညီလာခံ ADMM ကနေဖယ်ရှားဖို့နဲ့မြန်မာစစ်တပ်ပါဝင်တဲ့လှုပ်ရှားမှုအလုံးကိုမပါဝင်ကြဖို့အာဆီယံကိုအကြိမ်ကြိမ်တောင်းဆိုထားခဲ့ပေမဲ့စစ်ကောင်စီနဲ့ရုရှားဆိုရတို့ဥဆောင်ပြီးပြုလုပ်မဲ့ဒီစီးရေးလက်ချက်မှုကိုတော့အာဆီယံကာကွယ်ရေးဝန်ကြီးများညီလာခံ ADMM ရဲ့တစိ့တစ်ပိုင်းအဖြစ်အကြမ်းဖက်မှုတံပြန်တိုက်ခိုက်ရေးပူးပေါင်းဆောင်ရွက်မှုအနေနဲ့ကျင်းပမှာဖြစ်ပါတယ်။ဒီပူးရက်စီလေ့ကျင့်မှုလုပ်မဲ့ရုရှားနိုင်ငံအရှိပြားကဗလာဒီဗော့စတော့မြို့နဲ့ဥစရီမြို့တွေဟာယူကရိန်းနိုင်ငံကိုကျူးကျော်တိုက်ခိုက်ခဲ့တဲ့စစ်ပွဲမှာပါဝင်ခဲ့တဲ့ရုရှားအရှိတိုင်းစစ်ဌာနချုပ်ရဲ့ထိန်းချုပ်မှုအောက်မှာရှိနေတယ်လို့ Justice for Myanmar ကပြောကြားထားပါတယ်။အာဆီယံအဖွဲ့ဝင်နိုင်ငံတွေနဲ့ဆွေးနွေးပတ်နိုင်ငံတွေအနေနဲ့စစ်ကောင်စီနဲ့ရုရှားတို့ကဥဆောင်ပြုလုပ်မဲ့ဒီစီးရေးလေ့ကျင့်မှုကိုတပိတ်မောက်ကြဖို့နဲ့စစ်ကောင်စီကို ADMM ခန္ဓာအလုံးကိုတက်ရောက်ခွင့်မပြုဖို့ Justice for Myanmar ကတောင်းဆိုထားပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီအပါအဝင်အစိုးရတွေအနေနဲ့စေအိုစုကဗန်နာငွေလက်နက်ပစ္စည်းကိရိယာတွေနဲ့လေရင်စီတွေရရှိနေတာကိုပိတ်ပင်ဖို့နဲ့မြန်မာအရေးကိုနိုင်ငံတကာရာဇဝတ်ခုံရုံးကိုလွှဲပြောင်းပေးဖို့ခိုင်မာအားကောင်းတဲ့အရေးယူဆောင်ရွက်ချက်တွေကိုအရေးတကြီးတိုးမြင့်လှုပ်ဆောင်ဖို့လိုအပ်နေပါတယ်လို့လည်း Justice for Myanmar ကထောက်ပြပြောဆိုထားပါတယ်။နိုင်ငံတိုင်းမြန်မာပုတ်ကိုထောင်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်တို့ရဲ့အထူးယူခံအမှုတွေကိုစစ်ကောင်စီလက်အောက်ခံပြည်ထောင်စုတရားလွှတ်တော်ချုပ်ကအောက်တိုဘာ29ရက်နေ့မှာပယ်ချလိုက်တယ်လို့တရားရုံးနဲ့နှိစက်တဲ့အတိုင်းဝိုင်းစီကနေသိရပါဗျ။တဘာဝဘေးရနေဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှား25အမှုတွေပုတ်ကုံတွင်းကုံဥပဒေပုံမှား8ဆက်သွယ်ပုံမှား60ခေါ်ရာဇတ်ကြီးဥပဒေပုံမှား905ခခွဲစတဲ့အမှုတွေကိုအထူးယူခံတက်ခွင့်ပေးရပဲပယ်ချခံလိုက်ရတာဖြစ်ပါတယ်။
ဒီမှုတွေဟာအာဏာသိမ်းပြီးတဲ့နောက်ဒေါက်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့ကိုကနအူဆွဲဆိုခဲ့တဲ့အမှုတွေဖြစ်ပြီးစစ်ကောင်စီကအခုဩဂုတ်လ၁ရက်နေ့မှာပြစ်ဒဏ်ရှော့ပေါ့ပေးကြောင်းကြေညာခဲ့တဲ့အမှုတွေလည်းဖြစ်ပါတယ်။စစ်ဆေးခံရသူတွေဘက်ကပြစ်မှုကျွလွန်ခြင်းမရှိကြောင်းအထူးအယူခံဆက်တင်ထားခြင်းဖြစ်ပြီးတော့အခုပယ်ချခံလိုက်ရတဲ့အတွက်ဥပဒေကြောင့်အရာလုံဆောင်နိုင်တာတွေကိုဆက်လက်လုံဆောင်သွားဖို့ရှိကြောင်းအမည်မဖော်လိုတဲ့တရားရုံးနဲ့နှိစက်သူတဦးကမျက်စိမှောက်ကိုပြောပါတယ်။ဒီနောက်ဆုံးတရားလွှတ်တော်ချုပ်က NLD အစိုးရလက်ထက်ထိပ်ပိုင်းအစိုးရအဖွဲ့ဝင်တွေရဲ့အမှုတွေကိုဇက်တိုက်ပယ်ချနေတာဖြစ်ပြီးဩဂုတ်30ရက်နေ့ကလည်း NLD အစိုးရလက်ထက်နေပြည်တော်မြို့တော်ဝန်ဒေါက်တာမြူအောင်နဲ့ဒုတိယမြို့တော်ဝန်ဦးရမင်းဦးတို့ရဲ့အထူးယူခံအမှု9မှုကိုပယ်ချခဲ့ပါသေးတယ်။စီပင်တရားရေးကော်မတီကနေပြည်တော်မှာအထူးမြေကွက်တွေဖော်ထုတ်တာမြေညှိခြင်းလုပ်ငန်းများဆောင်ရွက်ရမှာအဂတိလိုက်စားတယ်လို့ဆက်ဆွဲပြီးဒေါက်တာမြင့်အောင်နဲ့ဦးရဲမင်းတို့အပေါ်မှာအမိတ်ချမှတ်ခဲ့တဲ့အမှုတွေကိုအထူးယူခံစက်တင်ကွတ်မပေးဘဲနဲ့ပယ်ချခဲ့တာဖြစ်ပါတယ်။ဒီအမှုတွေကိုလည်းဥပဒေကြောင့်အရဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းကိုတရားရုံးနဲ့နှိစက်တဲ့သူကဆိုပါတယ်။စစ်ကောင်စီကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကိုလက်ရှိမှာအမှုပေါင်း19မှုအတွက်ထောင်ဒဏ်28နှစ်သတ်မှတ်ထားပြီးတော့သမ္မတဦးဝင်းမြင့်ကိုတော့အမှုပေါင်း10မှုအတွက်ထောင်ဒဏ်10နှစ်သတ်မှတ်ထားတာပါ။နေပြည်တော်စီပင်တာယာရေးကော်မတီဥက္ကဋ္ဌနဲ့ဒုဥက္ကဋ္ဌတွေအဖြစ်တာဝန်ယူခဲ့တဲ့ဒေါက်တာမျိုးအောင်နဲ့ဦးရဲမင်းဦးတို့မှာတော့တဦးကိုထောင်ဒဏ်20ကျော်ချမှတ်ခံထားပါဗျ။အာဏာသိမ်းကာလ2021ခုနှစ်ဖေဖော်ဝါရီလကနေ2023ခုနှစ်မေလအထိအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဝင်1200ဖမ်းဆီးခံထားရပြီးတပ်ဖြတ်ခံရသူ63ရှိတယ်လို့ NLD ပါတီကပြီးခဲ့တဲ့ဇွန်လအတွင်းမှာထုတ်ပြန်ထားပါတယ်ရှင်။လူပေါင်းရာနဲ့ချီလူမသိသူမသိပြဆုံးမှုတွေအတွက်ဘင်္ဂလားဒေ့ရှ်မှာထောင်နဲ့ချီဆန္ဒပြတဲ့တင်ကိုကိုနေဦးမောင်ကတင်ဆက်ပေးမှာပါ။ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှေ့ခ်ဟာစင်နာရဲ့ရာထူးတန်15နှစ်နေပါအတွင်းလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့ဖမ်းဆီးခံရမှုလို့ယူဆရတဲ့လူပေါင်းရာနဲ့ချီပြီးလူမသိသူမသိပြဆုံးခဲ့ရမှုတွေအတွက်ဩဂတ်စ်လ30ရက်ဗိုလ်တွင်းကထောင်နဲ့ချီတဲ့လူတွေဆန္ဒပြခဲ့ကြပါတယ်။ဘင်္ဂလားဒေ့ရှ်မျိုးချစ်ပါတီ BNP ရဲ့အတိုက်ခံထောက်ခံသူတွေနဲ့မာအမိတ်တွေကရာနဲ့ချီပျောက်ဆုံးသွားသူတွေအတွက်အပိပိဆိုင်ရာလူမသိသူမသိပျောက်ွယ်ခဲ့ရသူများနဲ့အထိမ့်အဖြစ်မိသားစုဝင်အများပြားကပါဇက်မှာအနှက်ရောင်ဝတ်စာတွေစီးပြီးဆန္ဒပြခဲ့ကြပါတယ်။ပျောက်ဆုံးမှုတွေအတွက်တရားလက်လွတ်တပ်ဖြတ်ခံရခြင်းဖြစ်ကြောင်းဆွဆွဲချက်တွေကိုအစိုးရကညှင်းဆို့ထားပြီးပျောက်ဆုံးနေသူတို့ဟာဥရောပကိုထွက်ပြေးတိမ်းရှောင်စဉ်မြေထဲပင်လယ်မှာရေနစ်သေဆုံးရခြင်းဖြစ်နိုင်တယ်လို့ဆိုပါတယ်။ဘင်္ဂလားဒေ့ရှ်အထွေထွေယူကောက်ပွဲတွေကို January လကုန်ပိုင်းမှာကျင်းပဖို့စီစဉ်ထားပေမဲ့သဘောထားကွဲလွဲမှုတွေကိုနှိမ်နှင်းဖို့ဟာစီနာအစိုးရရဲ့ကြိုးပမ်းနေမှုတွေအပေါ်လူ့အခွင့်အရေးအဖွဲ့တွေနဲ့နိုင်ငံခြားအစိုးရတွေကကာလရှည်ကြာစိုးရိမ်မှုတွေရှိနေခဲ့ပါတယ်။ကျွန်တော်ကကြောက်တယ်ဆိုတာထက်မနက်အိယာနိုးတိုင်းကိုထိတ်လန့်နေခဲ့ရတယ်လို့ BNP ပါတီဝင်တူကပြောကြားခဲ့ပြီးသူ့ကိုလူညိုရေးတပ်ဖွဲ့ဝင်တွေက9လကြာထိန်းသိမ်းထားခဲ့ပေမဲ့ရုပ်မြင်သံကြားကနေဖမ်းဆီးမထားကြောင်းညှင်းဆို့ထားတာကိုတွေ့မြင်ခဲ့ရတယ်လို့ဆိုပါတယ်။ကရင်ပြည်နယ်ဒီမော့ဆိုမြို့နယ်မှာရှိတဲ့အရက်သားစစ်ရှောင်းတွေနေထိုင်ရာနေရာနှစ်ခုမနေ့ကမနေ့အစောပိုင်းကစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုခံခဲ့ရပြီးတအုပ်တည်ဆုံးပြီးနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNY အမျိုးသားများကာကွယ်ရေးတပ် KNDF ကဩဂုတ်လ31ရက်နေ့မှာထုတ်ပြန်ထားပါတယ်။ဒီမော့ဆိုမြို့နယ်အရှိတ်ချမ်းမှာရှိတဲ့စစ်ရှောင်းစခန်းတစ်ခုကိုစစ်ကောင်စီတပ်ကမနေ့6နာရီခွဲအကျော်မှာတိုက်လေရင်နှစ်စီးနဲ့ဘုံကိုလုံးကျဲချတိုက်ခိုက်ခဲ့မှုကြောင့်စခန်းမှာရှိတဲ့စာတင်ကျောင်းအနီးမှာရှိနေတဲ့အရက်သားအချို့ထိခိုက်သေးဆုံးခဲ့တာဖြစ်ပြီးစာတင်ကျောင်းနဲ့နေအိမ်တဲအချို့လည်းပျက်စီးခဲ့တယ်လို့သိရပါတယ်။ဒီမတိုင်ခင်မှာမနေ့6နာရီအကျော်မှာတော့ဒီမော့ဆိုမြို့နယ်အနောက်ဘက်ကျမ်းမှာရှိတဲ့အရက်သားတွေနေထိုင်တဲ့ကျေးရွာတစ်ခုမှာဘုံကျဲတိုက်ခိုက်ခံခဲ့ရတာဖြစ်ပြီးတော့လူထိခိုက်မှုမရှိဘဲနေအဆောက်အအုံအချို့ထိခိုက်ပျက်စီးခဲ့တယ်လို့ KNDF ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။စစ်ကောင်စီတပ်ကလေရင်နဲ့ဗုံးကျဲတိုက်ခိုက်ခဲ့တဲ့နေရာတွေမှာအရက်သားပြည်သူတွေပုံမှန်နေထိုင်တဲ့ကျေးရွာနဲ့တိုက်ပွဲတွေကြောင့်စစ်ဘေးရှောင်နေရတဲ့အရက်သားတွေသာနေထိုင်တဲ့နေရာသားဖြစ်ကြောင်းကင်းနေမျိုးသားများကာကွယ်ရေးတပ် KNDF ကထုတ်ပြန်ထားပါတယ်။ဒီနေရာတွေကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီတပ်ကအရက်သားပြည်သူတွေကိုရန်သူတပ်ဖွဲ့ပြစ်မှတ်ထားတိုက်ခိုက်ပြီးတော့စစ်ရာဇဝမှုတွေကိုပေါပေါထင်ထင်ကျွလွန်နေတာဖြစ်တယ်လို့ KNDF ကဆိုပါတယ်။ပြည်ရဲဩဂုတ်လ25ရက်နေ့ညပိုင်းကလေဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းမှာရှိတဲ့နေရာလေးနေရာကိုစစ်ကောင်စီတပ်ကတိုက်လေရင်နဲ့ဘုံကျဲတာလက်နက်ကြီးပစ်ခတ်တာတွေကိုပြုလုပ်ခဲ့တာကြောင့်လူနေအိမ်နှလုံးနဲ့ကျောင်းဆောင်တစောင်းပျက်စီးခဲ့တယ်လို့ KNY လူ့ခွင့်ရေးအဖွဲ့ KNHRG ကထုတ်ပြန်ထားပါတယ်။
မိုးစရိုက်ရွာတော်မီလမ်းမြေကျော်မှုဖြစ်ပွားနေတဲ့မြဝတီကော့ဂရိတ်အာရှလမ်းမကြီးပေါ်မှာဘယ်လီတရာခင်းထားပြီးပေမဲ့တရာချက်ခိုင်မှုအားနေတာတရာချင်းမြောင်နာတွေကြောင့်နေ့စဉ်နဲ့အမျှရင်ပိတ်ဆို့မှုတွေဖြစ်ပွားနေတယ်လို့ရမောင်းနေတဲ့ဒေသရင်းသတင်းမြစ်တွေစီကနေသိရပါဗျ။မြဝတီကော့ဂရိတ်အာရှလမ်းမကြီးပေါ်တော်နော်ရဲတကုံအနီးမှာရှိတဲ့လမ်းမြေကျော်နဲ့နေရာကိုဘေးလီတရာဆောက်လုပ်ပြီးဖြစ်၍ဩဂုတ်လ25ရက်နေ့မှာလမ်းမ73အတွက်ပြန်လည်အသုံးပြုခဲ့ကြတာဖြစ်ပေမဲ့စတဲ့အသုံးပြုရရက်ကစပြီးဘေးလီတရာကြန့်ခိုင်မှုအားနေပြီးတရားထိပ်ပိုင်းတွေမှာမြင်းနှိမ်မှုတွေစတင်ဖြစ်ပွားခဲ့တာဖြစ်ပါတယ်။အဲဒီဘေးလီတရာထိပ်ပိုင်းနေရာတွေမှာမြင်းနှိမ်ကြမှုဘေးလီတရာရဲ့အကျယ်အဝန်းကျင်းမြောက်မှုကြောင့်ရင်အကန့်အသတ်ဖြစ်တာဖြစ်တန်းသွားလာနေရတာကြောင့်ရင်ပိတ်ဆို့မှုတွေဖြစ်ပေါ်ရခြင်းဖြစ်တယ်လို့ရှင်မောင်းတဦးစီကနေသိရပါတယ်။မြော်ဒီကော့ဂရိတ်အာရှလမ်းဟာထိုင်းမြန်မာကုန်သည်အတွက်အဓိကထအသုံးပြုတဲ့လမ်းကြောင်းဖြစ်ပြီးအဲ့ဒီလမ်းမှာရင်ပိတ်ဆို့မှုတွေဖြစ်ပေါ်နေတာကြောင့်ကုန်သည်ရေးနဲ့ခီးသွားလာရတဲ့အတွက်ရင်မောင်းအချို့ဟာမြော်ဒီကော့ဂရိတ်ဒေါနာတောင်လမ်းဟောင်းကိုဆက်လက်အသုံးပြုနေရတယ်လို့သိရပါတယ်။အာရှလမ်းမှာကြည့်ပေါ့တောနော်ရေးတကောအနည်းမှာပြီးခဲ့တဲ့ဩဂုတ်လ9ရက်နေ့ကမိုးစရိုက်ရွာသွန်းပြီးတော့တောင်ကြရေးတိုက်စားပြီးလမ်းတစ်လျှောက်မှာလည်းလမ်းမြေကျွမှုတောင်မြေပြိုမှုတွေဖြစ်ပွားရမှလမ်းမဆက်သွယ်ရေးမပြတ်တောက်ရေးအတွက်လို့ဆိုပြီးဘီလီတရာကိုဆက်လုပ်ခဲ့တာပဲဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ KIA ဌာနချုပ်လိုင်စာအနီးမှာစစ်ကောင်စီတပ်နဲ့တိုက်ပွဲတွေပြင်းထန်နေတဲ့သတင်းကိုတင်ဆက်ပေးသွားမှာပါ။အပြည့်အစုံကိုကိုရဲရင်ကတင်ဆက်ပေးသွားမှာပါရှင်။မြန်မာပြည်မြောက်ပိုင်းတရုတ်နယ်စပ်မှာအခြေစိုက်တဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ဌာနချုပ်ရှိရာလိုင်စာမြို့အနီးတစ်ဝိုက်မှာစစ်ကောင်စီတပ်နဲ့ KIA တို့ကြားတိုက်ပွဲများပြန်လည်ပြင်းထန်နေပါတယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်KIA ဌာနချုပ်လိုင်းစာအနီးမှာစစ်ရေးတင်းမာနေတာနှစ်လခန့်ကြာမြင့်နေပြီဖြစ်ပြီးဒီရက်ပိုင်းမှာတော့စစ်ကောင်စီတပ်ကလိုင်းစာဘက်ကိုမြကြီးနားနဲ့ဗမော်ဘက်ကနေစစ်ရင်အားတွေဖြည့်တင်းလာနေတာဖြစ်ပါတယ်။အေယာဝတီမြကြောင်တိုင်းမန္တလေးမှစံတက်လာတဲ့လက်နက်ခဲယမ်းနဲ့စစ်ကူများပါတဲ့တင်းမော်ကိုစီဟာလိုင်းစာမြို့တောင်ဘက်မိုင်90ကျော်သာကွာဝေးတဲ့ကချင်ပြည်နယ်ဗမော်မြို့ကိုဩဂတ်လ19ရက်နေ့ကစိုက်ကပ်ပြီးနောက်ပိုင်းမှာစစ်ကောင်စီကလိုင်းစာမြို့အနီးမြကြီးနားဗမော်လမ်းပိုင်းမှာစစ်ရေးလှုပ်ရှားနေရာ KIA ကခုခံတိုက်ခိုက်နေတာဖြစ်ပါတယ်။ဒီလမ်းပိုင်းမှာတဆင့်စစ်ကောင်စီမြေပြင်အင်အား100ခန့်ကစစ်သုံးထရက်ကား4စီးနဲ့လက်နက်ခဲယမ်းများတဲဆောင်က KIA ဌာနချုပ်ရှိရာလိုင်းစာမြို့မြောက်ဘက်12မိုင်ခန့်သာကွာဝေးတဲ့နတ်ဆန်ရံရွာဘက်သို့တက်လာရာလမ်းတစ်လျှောက်မှာတော်လန်ရေးအဖွဲ့တွေနဲ့တိုက်ပွဲများ3ရက်ဆက်တိုက်ဖြစ်ပွားနေတယ်လို့သိရပါတယ်။ဗမော်မြကြီးနားကားလမ်းပေါ်ကဝိုင်းမော်မြို့နယ်ဂါရရန်ရွာနီးမှာစစ်ကောင်စီတပ်နဲ့ KIA တို့ကြားတိုက်ပွဲများပြင်းထန်နေပြီးစစ်ကောင်စီဘက်ကလေကြောင်းကတိုက်ခိုက်နေသလိုဂါရရန်ရွာနီးမှာအခုလို3ရက်ဆက်တိုက်တိုက်ပွဲတွေဖြစ်ပွားနေကမုံမောင်မြို့နယ်မဒီးရန်ဘက်မှာလည်းလေကြောင်းကဘုံကျဲတာတွေရှိနေတယ်လို့ KIA ပြန်ကြားရေးတာဝန်ခံကပြောပါတယ်။လိုင်းစာနဲ့အမြောက်တကန်းသာဝေးတဲ့နတ်ဆန်ရံမှာတက်ဆွဲနိုင်မှုစစ်ရင်အားရာနဲ့ချီတုံးပြီးဇူလိုင်လဇန်ပိုင်းမှာဆကအပြင်းထန်ကြိုးစားနေတာလည်းဖြစ်ပါတယ်။ KIA ဌာနချုပ်လိုင်းစာနီးမှာပြီးခဲ့တဲ့ဇူလိုင်လဆန်းကစတင်ပြီးစစ်ရေးတင်းမာခဲ့တာပါဒီနှစ်လအတွင်းမှာဗမော်မြကြီးနားလမ်းတစ်လျှောက်တိုက်ပွဲတွေမကြာခဏဖြစ်ခဲ့သလိုလေကြောင်းကတိုက်ခိုက်တာတွေလည်းရှိခဲ့ပါတယ် KIA ဘက်ကတော့ဌာနချုပ်လိုင်းစာအနီးကိုစစ်ကောင်စီကတိုက်ရင်အားတွေဖြည့်တင်းနေတာဟာဗမော်မြကြီးနားလမ်းပိုင်းကိုထိန်းချုပ်ဖို့ကြိုးစားနေတာဖြစ်ကြောင်းသုံးသပ်ထားပါတယ်လောလောဆယ်မှာတော့ဗမော်မြကြီးနားလမ်းပိုင်းကိုပိတ်ထားရတာနှစ်လနီးပါးရှိနေပြီဖြစ်ပါတယ်တိုက်ပွဲကာလအတွင်းဘုံကြင်ကြင်ကြဲခံထားရတဲ့နန်းဆန်ရွာမှဒေသခံများမှနီးစပ်ရာကျေးရွာတွေနဲ့ဝိုင်းမော်မြကြီးနားလိုင်းစာမြို့များသို့တန်းရှောင်နေကြရတယ်လို့လည်းသိရပါဗါအာနာသိမ့်ပြီးနောက်ဆက်အာနာရှင်ကိုစန့်ကျင်ကလက်နက်ကင်တော်လန်လိုတဲ့ပြည်မကလူငယ်တွေကို KIA ကစစ်တနန်းပေးလက်နက်ခဲယမ်းများကူညီကအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့လည်းပူးပေါင်းဆောင်ရွက်နေတာကြောင့်စစ်ကောင်စီကလည်း KIA ကိုဖိအားပေးတိုက်ခိုက်နေတာဖြစ်ပါတယ်မြစီမနျူးစာဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့ကြပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်